ีซึมงาดีนี่มาเนาะเมียนมา traditional bridal look กูกูดีนี่ตะตะยันเนี่ยละละบะลีลิ้นเฉดตัวมาဖြစ်တဲ့အတွက်အခုมาတော့စပင်းလေးကိုကောက်နေပါတယ်စရုံးထုံးရလွယ်အောင်လို့ပေါ့เนาะအခုมาတော့ရှေ့ချမ်းလေးဆက်တိတ်နေရပေါ့เนาะဒီမကအလဲကိုလေးနဲ့လိုက်မယ်ထင်လို့တမီးကအလဲကိုလေးတိတ်နေပါတယ်တတတတနဲ့ဒီဟာလေးကိုလည်းတခြားလေးတိပအောင်လုပ်ရတယ်ပေါ့နော်အဲအခုကြည့်ပေးနေရတယောက်ချင်းစီတိုင်းကိုတမီးဘေဘီဆွမ်မွန်ကနေပြီးတော့ဒီနေရာကနေကြည့်စုအများကြီးတင်ပါတယ်တမီးကဒီမိတ်ကပ်ပိုင်းကိုကြတော့ဒီဘောအရင်လာပိုင်းကတော့စာပိုင်းနည်းနည်းလေးရှော့ချပြီးတော့ဒီအလုပ်ပိုင်းကိုသွားခဲ့တယ်ဒါပေမဲ့ဒီနောက်ပိုင်းမှာတမီးကအင်္ဂလိပ်ကျောင်းလည်းတက်ရအောင်မယ် ICTSC ကိုပေါ့နော်တမီးကဟိုဝင်ခွင့်ဖြေနေရတယ်ဆိုတော့တမီးကအခုဟာဘယ်လိုပြောမလဲအလုပ်ပိုင်းကိုပြန်ပြီးမလဲနိုင်သေးဘူးပေါ့ဟုတ်ပြီးတော့ဒီမိတ်ကပ်ပိုင်းလည်းမဟုတ်ဘဲနဲ့ထပ်ပြီးတော့အောင်မြင်အောင်လို့လည်းကြိုးစားသွားမှာပေါ့ဒီနေ့ဖွင့်တဲ့ပေါ့နော် Iris Beauty Clinic ကရဲပိုင်ရှင်ကမမေနဲ့တငယ်ချင်းပေါ့နော်အဲ့ကျတော့ဒီရဲပွဲကိုတမီးကဘယ်လိုပြောမလဲကျိုးဖဲကျိုးကျိုးကင်နဲ့ပေါ့ပါတာပေါ့အဲ့ဒါကြောင့်မလို့ဒီပွဲကိုလာဖြစ်ပါလာဖြစ်တာပေါ့တမီးကတော့မလုပ်ဘူးမမေဒီမှာတခါတော့လုပ်ဘူးတယ်ဟိုနှခဲဖစ်လာထိုးတာလေးတော့တခါလုပ်ဘူးတယ်ဟာအဲဒီဆိုင်လေးကိုပေါ့နော်လာရောက်ပြီးတော့ဒီဘယ်လိုပြောမလဲအလားပါတိုက်တဲ့မင်းလေးလာလုပ်လို့ရတယ်ဘာလို့ဆိုတော့ဒီဟိုမှာပေါ့ဒီနောက်ပိုင်းမှာတော်တော်လတ်လတ်အလားပါတိုက်တဲ့မင်းလေးတော်များရယ်ပြီးတော့ညနာကိုပို့ပြီးလှအောင်လုပ်ဖြစ်တဲ့မိုက်လည်းတော်တော်များရယ်အဲ့ကျတော့ဒီကိုလာရောက်ပြီးလုပ်လို့ရတယ်ပြီးပြီဆိုရင်ဒီက treatment ပေးရလဲအရင်မိုက်တယ်သမီးကဒီ make up ပိုင်းကိုကျတော့ဒီပေါ့အရင်လာပိုင်းကတော့စာပိုင်းနည်းနည်းလေးရှော့ချပြီးတော့ဒီအလုပ်ပိုင်းကိုသွားခဲ့တယ်ဒါပေမဲ့ဒီနောက်ပိုင်းမှာတမီးကအင်္ဂလိပ်ကျောင်းလည်းတက်ရအောင်မယ် ICTSC ကိုပေါ့နော်တမီးကဟိုဝင်ခွင့်ဖြေနေရတယ်ဆိုတော့တမီးကအခုဟာဘယ်လိုပြောမလဲအလုပ်ပိုင်းကိုပြန်ပြီးမလဲနိုင်သေးဘူးပေါ့ဟုတ်ပြီးတော့ဒီမိတ်ကပ်ပိုင်းလည်းမဟုတ်ဘဲနဲ့ထပ်ပြီးတော့အောင်မြင်အောင်လို့လည်းကြိုးစားသွားမှာပေါ့